ပါမယ်ဒုတိယပိုင်းဖြစ်ပါတယ်ဟုတ်ပြီနော်ဒုတိယပိုင်းဂျာတာဘေးနေ့ရဲ့ဒုတိယပိုင်းဟုတ်ပြီဒုတိယပိုင်းမှာလည်းပဲကျွန်တော်ဒီကနေပြီးတော့ပဲသွားပါမယ်ဒါလဲဆိုတော့သူကတို့က3စပေါ့နော် double angle 2စ double angle 2စ triple angle ပေါ့နော် triple angle sin 3x sin 3x ကိုကျွန်တော်တို့ခွဲထုတ်ပါမယ် sin 3x ကိုခွဲရင်ကျွန်တော်တို့က 2x နဲ့ x နဲ့ပဲခွဲလို့ရပါတယ်အဲ့တော့ sin 3x ဆိုဒီမှာ 2x ရဲ့ x ရဲ့ပေါင်းထားခြင်းဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒါ sin နောက်မှာနှစ်ခုပေါင်းထားတဲ့အတွက် sin တောင်ပေါင်း sin တောင်ပေါင်းဖြစ်တဲ့အတွက် sin တောင်ပေါင်း sin cos sin အပေါင်း sin တောင်ပေါင်း sin cos cos sin ပေါင်း 2h နဲ့ h နဲ့ဖြစ်တဲ့အတွက် 2h h ဟုတ်ပြီကျွန်တော်လိုချင်တာက sin 3h ကို sin h နဲ့ပြမှာဟုတ်ပြီနော် express express sin 3h in terms of sin h ဟုတ်ပြီ sin 3h ကို sin h နဲ့ပြပါဆိုပြီးတော့အဲ့လိုမျိုးမေးမှာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်ပေါင်းခတ်လိုက်ပါမယ် okay အဲ့ဒါက sin 3h ကို sin h နဲ့ပြမှာဟုတ်ပြီနော် sin 3h ကို sin h နဲ့ပြမှာအဲ့တော့ h ရဲ့မြောက်ဘက်ကိန်းက3ကနေပြီးတော့1ဖြစ်သွားမှာ 3h ကနေ h ဖြစ်သွားမှာအဲ့တော့ h ရဲ့မြောက်ဘက်ကိန်း3ကနေပြီးတော့111လို့တော့1 3လုံးတော့ခွဲလို့မရဘူးအဲ့တော့ 2h ရဲ့ h ရဲ့တစ်ခါခွဲတယ်ပြီးတော့မှ 2h ကိုထပ်ခွဲမယ် sin 2h ရွေးစရာမရှိဘူး sin 2h ဒီ 2 sin h cos h into အဲ့ဒီမှာ cos h တလုံးရှိရနော် cos h အပေါင်း cos 2h က3မျိုးတောင်ရှိတယ်3မျိုးတောင်ရှိတော့ဘယ်ဟာကိုသုံးမှာတော့ sin ရော cos ရောပါတာရှိတယ် cos တလုံးနဲ့ပါတာရှိတယ် sin တလုံးနဲ့ပါတာရှိတယ်ဟုတ်ပြီကျွန်တော် sin နဲ့ပြမှာဆိုတော့ sin တလုံးနဲ့ပါတဲ့ကောင်ကိုသုံးမယ်အဲ့ဒါကဘာလို့ဆိုတော့1 - 2 sin square h cos 2h ကိုပုံတင်ကြီးက3မျိုးရှိတဲ့နဲ့ sin တလုံးနဲ့ပါတာဒီ1 - 2 sin square h into sin h ညီမချင်း cos နဲ့ cos နဲ့မြောက်တော့ cos square အဲ့တော့2 sin h cos square h plus sin h က1ကိုဝင်မြောက်ပါမယ် sin h sin h က -2 sin square ကိုဝင်မြောက်တော့ minus က -2 ကလည်း2 sin square နဲ့ sin နဲ့မြောက်တော့ sin cube h h ရဲ့မြောက်ပေါ်ကိန်းဘာမှမရှိတော့1ပဲဖြစ်တယ် sin ပေါ်မှာ2ထပ်တင်နဲ့3ထပ်တင်နဲ့ no problem အရေးကြီးတာက sin cube h ဆိုဒီမှာ sin h 3ထပ်ဖြစ်ပါတယ်နောက်ပြီးတော့ sin h နဲ့ပြတာပဲဖြစ်ပါတယ်ဟုတ်ပြီဒီမှာ cos square ကြီးကလာရှုပ်အဲ့တော့ cos square ကို sin ပါအောင်ပြောင်းတော့1 - sin square 2 sin h cos square ဆိုဒီမှာ1 - sin square h plus အကုန်ပြန်ကူးပါတယ် sin h minus 2 sin cube hဟုတ်ပြီ2 sin h နဲ့1ကိုဝင်မြောက်တော့2 sin h ပဲ2 sin h နဲ့ minus sin square ကိုမြောက်တော့ minus မြောက်ပေါ်ကိန်း2က2ပဲ sin h နဲ့ sin square နဲ့မြောက်တော့ sin cube h နောက်ကကောင်ပြန်ကူးတယ် plus sin h minus 2 sin cube hဟုတ်ပြီ2ဓာတ်တွေကတ်မယ်2 sin h နဲ့ sin h နဲ့ပေါင်းတော့3 sin h minus 2 sin cube minus 2 sin cube minus ချင်းတူတော့ minus လက္ခဏာတူတော့ကနန်းချင်းပေါင်းတယ်4 sin cube h အဲ့ဒီမှာပြီးပါဒါဒီပါလို့ဆိုတော့ sin 3h ကို sin နဲ့ပြခြင်းဖြစ်ပါတယ်အဲ့ဒီကောင်ကြီးကိုပဲဒီတိုင်းလေးမေးလို့ရပါတယ် prove that သက်သေပြပါအဲ့ဒီကောင်ကိုမေးမယ်ဆိုရင် prove that sin 3h ညီမျှခြင်း3 sin h 3 sin h minus 4 sin cube h မေးလို့ရပါတယ်ဟုတ်ပြီနော်ဒီတိုင်းလဲမေးခွင့်ရှိပါတယ်ဟုတ်ပြီဒါကဘာလို့ဆိုတော့ခုန double angle ရဲ့ double angle formula ရဲ့ compound angle formula ရဲ့ကိုသုံးလိုက်တာဖြစ်ပါတယ်ဟုတ်ပြီနော် double နဲ့ compound နဲ့ရောထားတာပါဟုတ်ပြီအဲ့ဒီကောင်ကိုပဲကျွန်တော်တို့ကမှတ်ထားမယ်နော်3 sin h minus 4 sin cube h အဲ့တော့နောက်တစ်မျက်နှာကိုသွားပါမယ်ဒါလေးကို screenshot ရိုက်ထားလိုက်ပါ sin 3h ဟုတ်ပြီနော်သမီးတို့ကဒါလေးကိုရိုက်ထားပါပြန်တွက်ကြည့်ပါ double angle နဲ့ compound angle နဲ့ mix လုပ်ထားတာဒီကောင်တွေကအနည်းဆုံး3မှတ်တန်ပါတယ်အနည်းဆုံး3မှတ်တန်ပါတယ်ဒီဟာလေးနဲ့တော့5မှတ်တော့မပေးတော့ဟုတ်ပြီနော်5မှတ်တော့မပေးတော့ဟုတ်ပြီ
အဲ့တော့3 sin 8 minus 4 sin 2h ကဲပြီးရင်နောက်တစ်မျက်နှာကိုသွားပါမယ်အဲ့ဒါကဘာလို့ဆိုတော့ sin 3h ခုနကောင်ပြန်ကူးတာနော် sin 3h ညီမချင်း3 sin h minus 4 sin 2h ဒါကိုကျွန်တော်တို့ frame ဖြစ်နေယူထားလိုက်ပါမယ်ဒါလေးက frame ဟုတ်ပြီဒီကောင်ကြီးကိုတက်တည်ပြပါလို့လည်းခိုင်းလို့ရတယ်ဒါမှမဟုတ်လို့ရှင်if sin h ညီမချင်း k ဖြစ်ခဲ့မယ်ဆိုရင် sin h က k ဖြစ်ခဲ့မယ်ဆိုရင်ဟုတ်ပြီနော် express ပေါ်ပြပါ express express sin 3h sin 3h ကို in terms of k in terms of k နဲ့ပြပါလို့လည်းခိုင်းလို့ရပါတယ်အဲ့တော့ sin h နေရာမှာ k ဝင်လိုက်တော့အဖြေကဘာဖြစ်သွားမှာတော့ဆိုတော့ sin 3h ညီမချင်း sin နေရာမှာ k ဆိုတော့ 3k minus 4k ကျူဆိုပြီးတော့ဖြစ်သွားပါတယ်အဲ့ဒါဒီသူ့ရဲ့အဖြေပဲဖြစ်ပါမယ်ဒါကသူ့ရဲ့ဖြေပါဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီပု္ပ္ပစာလေးကိုပဲတတိပြခိုင်းမလား sin 3h ကို sin 8နဲ့ sin in terms of sin h နဲ့ပြခိုင်းမလား sin h ကို k လို့ထားပြီးတော့မှပြမလားရပါတယ်ဟုတ်ပြီတကယ်လို့များကျွန်တော်တို့ကsin if sin 30 sin 30ဟာ 1/2 ဖြစ်ခဲ့မယ်ဆိုရင် sin 30က 1/2 ဖြစ်ခဲ့မယ်ဆိုရင် show that တက်တည်ပြပါ sin 90 sin 00 sin 90က 1 sin 90 degree ညီမချင်း 1 by using ဟုတ်ပြီနော် by using compound angle formula COMPOUND compound ANGLE angle FORMULA formula မေးလို့ရပါတယ် sin 30က 1/2 sin 30 1/2 အလွတ်ကျက်ပြီးသား sin 90 1ဟာဟုတ်နေတာပဲ sin 30လည်း 1/2 sin 90ကလည်း 1ပဲအမှန်နေတာပဲလေဟုတ်ပြီအဲ့မှန်နေတာကြီးကိုပြခိုင်းပါအဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်သွားတော့ဆိုတော့ကျွန်တော်တို့ကနောက်ဆုံးဒီနားလေးမှာ sin 30အဲ့တော့ဒီကဘာနဲ့တူတော့ဆိုတော့ sin h က k sin 30က 1/2 90ဆိုတာက30ရဲ့ဘယ်နှဆတော့3ဆဖြစ်ပါတယ်အဲ့ဒါဆိုရင်3 into 30အဲ့ဒါဆိုရင် sin 3h နဲ့တူတူပဲဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအရေးကဒီကောင်ကနေယူလိုက်မယ်ဆိုရင် sin 90 sin 90ဒီဘာနဲ့တူတော့ sin 3 into 30ညီမချင်းဒီကောင်တွေက h တွေနေရာမှာ30တွေလိုက်ထည့်မယ်3 sin 30 minus 4 sin 30ညီမချင်း3 sin 30က 1/2 sin 30က 1/2 minus 4 sin 30က 1/2 3တဲ့တင်မယ် 1/2 3တဲ့ဟုတ်ပြီ3နဲ့ 1/2 နဲ့မြောက်တော့ 3/2 1/2 3တဲ့ 1/8 1/8နဲ့ 4နဲ့ရှင်းလိုက်တော့ 1/2 minus 1/2ဟုတ်ပြီပိုင်းကြီးအတူတူပဲ3နဲ့1ကိုနှုတ်တော့2 2/2ညီမချင်း1 okay အဲ့ဒီမှာကျွန်တော်တို့အဖြေရပါပြီ sin 90က1ဖြစ်သွားပါဒါကဘာလို့ဆိုပုံသင်ကြီးကိုအသုံးချပြီးတော့နောက်တစ်မျိုးလှည့်မေးလို့ရပါတယ်အဲ့တော့ sin 30က 1/2 အဲ့လိုပဲ sin 60ညီမချင်း √3/2 ဖြစ်ခဲ့ရင်ဟုတ်ပြီနော်အဲ့တော့ဥပမာဒီနေရာမှာ30နေရာမှာဟိုအပေါ်ဆုံးကရေးလိုက်မယ်ဗျာเนาะကျွန်တော်ဒီဘာတန်းလေးကရွှေ့လို့မရဘူးဟိုဘာတန်းလေးအပေါ်ဆုံးမှာမြင်ရမလားတော့မသိဘူးအဲ့တော့ဒီတိုင်းလုပ်လိုက် select ဒီကောင်လေးကိုအောက်ကိုနည်းနည်းလေးချလိုက်โอเคရပြီတကယ်လို့ပု္ပ္ပစာကိုမေးမယ် if sin 60ညီမချင်း√3/2 ဖြစ်ခဲ့မယ်ဆိုရင် if sin 60 √3/2 ဖြစ်ခဲ့မယ်ဆိုရင် show that တည်ပြပါ sin 180 sin 180 degree ဒီညီမချင်း sin တန်ဖိုးဒီ sin ကရက်ဒီ180ကိုဘယ်မှာဖြတ်တုံးဆိုတော့0မှာဖြတ်ပါတယ် sin ကရက်ကလာပုံရှိပါတယ် sin ကရက်ကလာပုံဟောဒီမှာ0ဒါက90ဒါ180မှာ0ကိုဖြတ်ပါတယ်ဟုတ်ပြီအဲ့ဒါကြောင့်မလို့ sin 180ဒီ0ဖြစ်ကြောင်းပြပါ0ဖြစ်ကြောင်းကို by using ဘာညာပေါ့ဗျာဟုတ်ပြီနော်ဒါမှမဟုတ်လို့ရှင် without without using
table and table table and calculator ပေါ့ calculator LAT ဟို calculator ဟုတ်ပြီဇာတ် logarithm ဇာတ်ကိုလည်းမသုံးနဲ့ calculator လည်းမသုံးဘဲနဲ့ဟုတ်ပြီနော် sin 60က √3/2 ဆိုရင် sin 180ကတုံညဖြစ်ကြောင်းပြပါဆိုဒီလိုလဲမေးလို့ရတာပဲဒီပု္ပ္ပစာပေါ်မှာမူတည်ပြီးတော့ကျွန်တော်အများကြီးသွားလို့ရတယ်ဟုတ်ပြီအဲ့ဒါပုံနှိပ်ဆောက်ထဲပါလားဘယ်ပုံနှိပ်မှမပါအဲ့ဆိုမေးလို့ရလားရတာပေါ့ဟုတ်ပြီနော်ဒါတွေကပု္ပ္ပစာကြီးဖြစ်သွားတာပဲပု္ပ္ပစာဆိုကြိုက်တဲ့နေရာကလှည့်ပတ်ပြီးမေးလို့ရတာပဲဟုတ်ပြီနော်လှည့်ပတ်မေးလို့ရတာပဲပုံသေးနည်းတစ်ခုရပြီးနောက်ပိုင်းသေးရှိတဲ့ဟာတစ်ခုရပြီးဆိုရင်ကျွန်တော်တို့ကလှည့်ပတ်ပြီးမေးလို့ရတာပဲโอเคဒါဆိုလို့ရှိရင်ဒါကကျွန်တော်တို့က sin 3h နဲ့ sin နဲ့ sin နဲ့ဟာဟုတ်ပြီ sin နဲ့ sin နဲ့ပြီးရင် cos နဲ့ sin နဲ့ c ကိုတွားရအောင်နောက်တစ်မျက်နှာကူးပါမယ်screenshot ရိုက်ချင်လဲရိုက်ထားပါသမီးလေးတို့ကတော့ရိုက်ကိုရိုက်ရပါမယ်ဒါကပု္ပ္ပစာဒါလည်းပု္ပ္ပစာဟုတ်ပြီဘယ်ကနေဖြစ်လာတာတော့ဒီကနေဖြစ်လာတာအဲဒီကနေဖြစ်လာတဲ့ကောင်တွေဖြစ်ပါတယ်ဟုတ်ပြီ sin ရရင် cos နဲ့လည်းပြလို့ရတယ်ဟုတ်ပြီ sin 3h ကိုကျွန်တော်တို့က cos နဲ့ပြရောမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့ဟုတ်ပြီကျွန်တော်နောက်တစ်ခုကြည့်ကြအောင်အဲ့ဒီ sin 3h ကိုပဲဟုတ်ပြီနော်sorry ဒီဖြစ်သွားတယ်အဲ့နဲ့sin 3h ကိုကျွန်တော်တို့ cos နဲ့ပြမယ်ဟုတ်ပြီ cos နဲ့ပြတဲ့အခါကျွန်တော်တို့ကဘာနဲ့တူတော့ဆို sin နဲ့ cos နဲ့ relation ကိုပြောကြအောင်ဆို cos h ဒီဘာနဲ့တူတော့ဆို √1 minus sin square ဟုတ်ပြီနော်ဘာဖြစ်လို့တော့ဆို1 minus sin square ဒီ cos square ကို root ရှာတော့ cos အဲ့လိုပဲ sin h ဒီ √1 minus cos square အဲ့ဒါလေးကိုတော့ကျွန်တော်တို့ frame ထားပါမယ် sin 3h ညီမျှခြင်း sin 2h plus h sin တောင်ပေါင်း sin cos cos sin ပေါင်း sin cos sin အပေါင်းအလို့ရမှာဖြစ်မှာနော်ပုံစံနည်းတွေကြက်ထားမှာနော်သမီးတို့ကတေချာပေါက်ကြက်ပါ sin တောင်ပေါင်း sin cos cos sin ပေါင်း sin တောင်နှုတ် sin cos cos sin နှုတ် cos တောင်ပေါင်း cos cos sin sin နှုတ် sin ကရှေ့ပေါင်းနောက်ပေါင်းရှေ့နှုတ်နောက်နှုတ် cos ကရှေ့ပေါင်းဆိုရင်နောက်ကအနှုတ်ရှေ့အနှုတ်ဆိုရင်နောက်ကအပေါင်းဟုတ်ပြီအဲ့တော့အခုက sin ကအပေါင်းဖြစ်တဲ့အတွက်ဒီခွင်းထဲမှာအပေါင်းဆိုရင်ဖြန့်ချရတယ်လေအပေါင်းအဲ့တော့ 2h h 2h h ဟုတ်ပြီ sin 2h က 2 sin h cos h နောက်က into cos h cos 2h ကဘာနဲ့ပြမအောင်ဆိုတော့ကျွန်တော်တို့က cos နဲ့ပြမှာဖြစ်တဲ့အတွက် sin ကိုမပြောင်းတော့ဘူးဘာလို့ဆိုတော့ cos 2h ဒီဘာနဲ့တူတော့ဆိုတော့2 cos square h minus 1 sin h ကဘာနဲ့တူတော့ sin h ဒီ √1 minus cos square hဟုတ်ပြီညီမျှခြင်း2 sin h cos square h အပေါင်း cos နဲ့ cos နဲ့မြောက်တော့ cos square ဒီကောင်က2 cos square h minus 1 into √1 minus cos square h ဟုတ်ပြီ sin ကိုပြောင်းလိုက်တော့2 sin ဒီပါတော့ဆိုတော့ √1 minus cos square h into cos square h plus ရူနဲ့ဒီကောင်ကြီးနဲ့ဝင်မြောက်မယ်2 √1 minus cos square h into cos square h minus √1 minus cos square h ဟုတ်ပြီအဲ့တော့ဒီကောင်ကဘာရှိတော့ဆိုတော့ဒီကောင်နှစ်ခုကအတူတူပဲဟုတ်ပြီနော်ဒီကောင်နှစ်ခုကအတူတူပဲ2 √1 minus cos square 2 √1 minus cos square အဲ့ဒါဆိုရင်နှစ်ခုဆိုတော့ဒီကောင်ကတူတဲ့အတွက်နည်းနဲ့ပေါင်းတော့4 √1 minus cos square h into cos square h minus နောက်ကကောင်ကြီးကဒီတိုင်းပဲပြန်ရေးမယ်ဟုတ်ရလားမသိရူနဲ့မြောက်တော့ minus ဟုတ်တယ် √1 minus cos square h ဒါကဘာလို့ဆိုတော့ sin 3h ကို cos နဲ့ပြတာဟုတ်ပြီနော်ဒီထဲမှာကိုယ့်ကိုလည်းစဉ်းစားကြည့်ပါပြန်မှန်ပြန်တော့ check in ပြန်လုပ်ကြည့်အောင် sin 3h က sin
2x ပေါင်း 8 sin တောင်ပေါင်း sin cos cos sin ပေါင်း sin 2x က2 sin 8 cos 8 cos 8 cos 2x က2 cos square 8 sin 8က root of 1 minus cos square ဟုတ်ပြီမှန်တယ်cos နဲ့ cos နဲ့မြောက်တော့ cos square sin ကျန်တယ် sin ဒီ root of 1 minus cos square ရှေ့ကကောင်ကတစ်လုံးနဲ့ပဲနောက်ကကောင်ကဝင်မြောက်တယ်2 root of 1 minus cos square cos square နောက်ကသူနဲ့မြောက်တော့ minus root of 1 minus cos square အဲ့တော့2 root of 1 minus cos square cos square 2 root of 1 minus cos square cos square ဆိုတော့2နဲ့ဆိုတော့4ဖြစ်သွားတယ်โอเคဒါပဲမှန်ပါတယ်ဒါကဘာလို့ဆိုတော့ sin 3x ကို cos နဲ့ပြတာပုံလေးဆဲမှာမပါပါဘူးကျွန်တော် exercise 11.2 ဟုတ်ပြီနော် exercise 11.2 မှာရှိတယ် exercise 11.2 မှာ sin 3x ကို sin နဲ့ပြပါ cos 3x ကို cos နဲ့ပြပါဆိုတဲ့ပုဒ်စာရှိတယ် sin 3x ကို sin နဲ့ဟောပြလို့မရဘူး sin 3x ကို sin နဲ့ပြခိုင်းတဲ့ပြင် cos နဲ့ဟောပြလို့မရဘူးလားကြံဖန်ပြမယ်ဆိုရင်ရတာကြည့်ပါမယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီအပေါ်ဆုံးကအချက်လေးကိုတော့လက်ကင်ထားပါမယ်အဲ့ဒီကောင်ရမှဖြစ်ပါမယ်โอเคအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ခုသွားပါမယ်ဒါက sin ပြီးရင် cos ဟုတ်ပြီ cos ကြတော့ cos 3x cos 3x ကို cos နဲ့ပြပါတယ်ဟုတ်ပြီနော် cos 3x ဒီ cos 2x plus x ဟုတ်ပြီ cos တောင်ပေါင်း cos sin sin အနှုတ် cos sin sin အနှုတ် cos sin sin အနှုတ်ပြီးရင် 2x x 2x x ဒါက 2x ကိုခွဲထုတ်မယ် 2x ကို x ရှင်းအောင်ဆိုတော့ double angle သွားမယ် cos 2x ဒီဘာလို့ဆိုတော့3မျိုးရှိတယ်ကျွန်တော်က cos နဲ့ပြမှာဆို cos တစ်လုံးနဲ့ပါတဲ့ကောင်ဒီ 2 cos square x minus 1 into cos x minus sin 2x ကတော့ခွဲကြမရှိဘူး2 sin x cos x 2 sin x cos x နောက်မှာ sin ကပြန်မြောက်ပေးရမယ် sin x ဒီမြချင်း cos x ကဝင်မြောက်တယ်2 cos 2x minus cos x minus နောက်မှာ sin နဲ့မြောက်တော့ sin square အဲ့တော့2 cos x ကိုရှင်းထုတ်လိုက်မယ်အဲ့တော့ sin နဲ့မြောက်တော့ sin square x ရှင်းအကောင်ကပြန်ကူးတယ်2 cos 2x minus cos x minus 2 cos x sin square ကိုမလိုချင်ဘူးဒီထဲမှာ cos တွေကြီးဖြစ်ကုန်ပြီ sin square ပဲသုံးပြီးပဲကျန်တော့တယ် sin square ဒီ cos ပါအောင်ပြောင်းရင်1 minus cos square ဖြစ်ပါတယ်အဲ့တော့ဝင်မြောက်မယ်2 cos 2x minus cos x ရှေ့အကောင်နဲ့အကုန်ပြန်ကူးတာ minus 2နဲ့1နဲ့မြောက်တော့ minus 2 cos x minus မြောက်တော့ plus 2နဲ့ cos 2 cos x ရဲ့ cos square x မြောက်တော့2 cos 2x 2 cos 2x ပေါင်းတော့4 cos 2x minus cos 8 minus 2 cos x minus ဆို minus cos 8တစ်လုံး cos 8နှလုံးပေါင်းလိုက်တော့ cos x 3လုံး3 cos x အဲ့ဒီမှာပြီးပါတယ်ဟုတ်ပြီ sin မှာကျတော့ဘာဖြစ်တုံးဆိုတော့ sin မှာကျတော့4 sin 2x ကနောက်ကနေတယ်3 sin 8ကရှေ့ကနေတယ်ဟုတ်ပြီ sin 3x ကဒီတိုင်းလေးပါ sin 3x ဒီမြချင်း3 sin x minus 4 sin 2x အဲ့ဒီကောင်နဲ့အဲ့တော့ sin 3x နဲ့ cos 3x ရဲ့ပုံစံကိုကျွန်တော်တို့တေချာလေးမှတ်ထားရင်ရပါတယ်ဒါကဘာလို့ဆိုတော့ cos 3x okay အဲ့ဒါဆိုရင်ကျွန်တော်တို့ကရှင်းအောင်ချိန်သွားတာလေးသူ့ရဲ့ဆက်သွယ်ပုံလေးဟုတ်ပြီနော်သိရင်ရပါပြီ okay ဒါဆိုရင်ကျွန်တော်တို့က sin 3x နဲ့ cos 3x ဟုတ်ပြီ sin 3 cos 3x ပြီးရင်ကျွန်တော်တို့က tan 3x ဟုတ်ပြီဒါလေးကို screenshot ရိုက်ထားပါဒါတွေကပြန်ကူးရမှာနော်သမီးတို့ကပြန်ကူးရမယ်ဆိုတာကဘာလို့ဆိုတော့ပြန်တွက်ကြည့်ရမှာဒီဟာတွေကထက်ကတလဲလဲသွားနေရတယ်နော်ကျွန်တော်တို့အားတဲ့ချိန်မှာစာဖတ်ပါဟိုသမီးတို့အနေနဲ့နော်ဆရာမတွေရောအကြံပေးပြရစီအဲ့ဒီချိန်မှာလေ့ကျင့်ခန်းလည်းလုပ်ပါကိုယ်လည်းလှူရှာလုပ်ပါဒီချိန်မှာတို့ကချိနေလို့မရဘူးကိုယ်လည်းလှူရှာလုပ်ပါကျွန်တော်လည်းလုပ်ပါတယ်ကျွန်တော်မနေ့လုပ်တယ်အခုဒီလိုမျိုးညဘက်တင်ရရင်ကျွန်တော်ညနေဘက်ပါညနေ4 နာရီခွဲလောက်ဆိုကျွန်တော်ကန်တော်ကြီးတစ်ခါထပ်ပတ်တယ်နော်မနေ့တစ်ခါပတ်ညနေတစ်ခါပတ်အခုရပိုင်းကတော့မနေ့ခင်းကမိုးရွာတော့ကြာမပတ်ဖြစ်ဘူးနော်ပတ်တယ်နှစ်ပတ်လောက်ရှိသေးမိုးရွာတော့ပြန်လာတယ်
ဘိုးကလည်းမိခံလို့မရဒါကဘာလို့ဆိုတော့ကျွန်တော်တို့ကျမ်းမာရေး queue ဆက်ရပါမယ်စာဖတ်ရပါမယ်ကျွန်တော်တို့ခန္ဓာကိုယ်နော်ရုပ်ပိုင်းဆိုင်ရာကျမ်းမာရေးလောက်ရပါမယ်စိတ်ပိုင်းဆိုင်ရာစာရေးဖတ်ရပါမယ်နော်ဒါကျွန်တော်တို့လောက်ရမယ်အလုပ်တွေပါဒီချိန်မှာကျွန်တော်တို့ strong ဖြစ်နေရပါမယ်နော်ကိုဗစ်ပဲဖြစ်ဖြစ်နိုင်ငံရေးရပဲဖြစ်ဖြစ်ကျွန်တော်တို့ဒီကိုတော့တိဆောက်နေရပါမယ်ကျွန်တော်တို့လုံးလို့မရတဲ့အပေါ်မှာဝမ်းနေနေပြီနဲ့စာကျွန်တော်တို့လုံးလို့ရတဲ့ဟာကိုအကောင်းဆုံးဖြစ်အောင်လုပ်ကြရတာပါပဲနောက်ပြီးတော့စီးပွားရှာလို့မရဘူးစီးပွားရှာလို့မရလို့ထိုင်းငုံနေလို့မရဘူးလေအဲ့တော့ကျမကြီးကောင်းအောင်လုပ်ရတော့တာပေါ့စာဖတ်ရတော့နော်ကျန်တဲ့လုပ်ဆရာကြီးတွေလုပ်ပေါ့ဟုတ်ပြီcos 3x ပြီးရင်ကျွန်တော်တို့ tan 3x ကိုသွားရအောင်ဟုတ်ပြီ tan 3x ကို tan နဲ့ပြမယ်ဒီနေရာမှာ3မှာကဘာလို့ဆိုတော့ tan 2x tan 2x စီမြချင်း 2 tan x by 2 tan x by 1 minus tan square x အဲ့ဒီကောင်ကပုံသိနေပါအဲ့ဒီကောင်ကို frame ထားပြီးတော့ကျွန်တော်တို့3မှာဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ tan 3x ကိုခွဲရင် 2x နဲ့ x နဲ့ဆိုပါလာမှာဟုတ်အဲ့တော့ tan 3x စီမြချင်း tan ချင်း 2x plus x ဟုတ်ပြီ tan တောင်ပေါင်းဒီ tan plus tan by 1 minus tan tan ဟုတ်ပြီ tan plus tan by 1 minus tan tan 1 minus tan tan အဲ့တော့ 2x x ဆိုတော့ 2x x 2x x ဟုတ်ပြီမဆက်မှာဆိုလို့နောက်မှရေးပါမယ်အဲ့ဒီမှာကျွန်တော်တို့က tan 2x ကိုထပ်ခွဲမယ်အပေါ်မှာပုံသင်နည်းရေးထားပါတယ် tan 2x ဒီ tan 2x ဒီ 2 tan x by 1 minus tan square ကျွန်တော်လက်ရေးမကောင်းမြင်ရနည်းနည်းလေးကတ်သွားလို့ဟုတ်ပြီ tan 2x စီမြချင်း2 tan x by 1 minus tan square x plus tangent x ကတော့ tangent x ပဲ x ရဲ့မြောက်ပေါ်ကိန်းက2ရှိနေတယ်2ရှိနေရင်တစ်လုံးနဲ့ဖြစ်အောင်ခွဲတော့ double angle ကိုသုံးတယ်ဟုတ်ပြီအောက်ကကောင်1 minus tan 2x ကိုခွဲတယ် tan 2x ဒီ 2 tan x by 1 minus tan square x into tan x ဟုတ်ပြီဆရာမများဆရာရပြီးသားဖြစ်ပါလိမ့်မယ်ကျွန်တော်ဒီထဲမှာကျွန်တော်သမီးလေးတွေကကလေးတွေပါနေတဲ့အတွက်ကျွန်တော်အနုစိတ်ရှင်းရတာမို့လို့တီးခံပြီးနားထောင်ပေးပါဟုတ်ပြီနော်လိုတဲ့ဟာကြယူပေါ့ဗျာနော်ဟိုမလိုတဲ့ဟာကြတော့လေတီးခံပေးပါကလေးတွေပါနေလို့ပါဟုတ်ပြီကျွန်တော်တို့ရှင်းပါမယ်အပေါ်အကောင်အပိုင်းကိန်းတစ်ခုတည်းဖြစ်အောင်လုပ်မယ်အပိုင်းကိန်းတစ်ခုတည်းဖြစ်အောင်လုပ်ပါမယ်အခုပဲဖြစ်အောင်လုပ်တော့ဒီမှာက1 minus tan square ဒီ tan ချင်းကိုသွားမြောက်မယ်ပိုင်းဝေးရဘယ်လိုလုံးဆိုတော့2 tan x အဲ့တော့2 tan x ကိုပြန်ရေးတယ်2 tan x ပိုင်းချေရဘယ်လိုလုံးဆိုတော့1 minus tan square x 1 minus tan square x အဲ့တော့1 minus tan square နဲ့ tan ချင်းနဲ့သွားမြောက်မယ်1 minus tan square ကနှလုံး tan ချင်းနဲ့မြောက်တော့နှလုံးရမယ်1နဲ့ tan နဲ့မြောက်တော့ tan x အပေါင်း minus tan square နဲ့ tan နဲ့မြောက်တော့ minus tan cube x ဟုတ်ပြီအောက်ကကောင်ကလည်းကျွန်တော်တို့ဘာလုပ်မလဲဆိုတော့အောက်ကကောင်လည်းတစ်လုံးနဲ့ဖြစ်အောင်လုပ်မယ်ဒီကောင်က tan ချင်းအပေါ်တက်မြောက်မှာနော်ဒီကောင်ကအမြောက်ဆိုတော့မြောက်ချင်းအပေါ်တက်မြောက်တယ်အဲ့တော့2 tan x နဲ့ tan နဲ့မြောက်တော့2 tan square x 2 tan square x အောက်မှာကဘယ်လိုရှိတော့ဆိုတော့1 minus tan square x ဟုတ်ပြီ1 minus tan square နဲ့1နဲ့မြောက်ရင်ပါတော့ဆိုတော့1 minus tan square x ပဲရမယ် tan square x ဒီမှာ minus ကပါနေတဲ့အတွက်သူ့ရှေ့ကိုကပ်ပေးလိုက်တယ်အဲ့မှာ1 minus tan square ချင်း1 minus tan square ချင်းခြေပေးလိုက်မယ်ခြေပေးလိုက်တော့ဗာရအောင်ဆိုတော့အပေါ်အကောင်ရှင်းပါမယ်2 tan x နဲ့ tan နဲ့ပေါင်းတော့3 tan x အဲ့တော့3 tan ချင်း x minus tan cube x over 1 minus tan square 1 minus 2 tan square ဟုတ်ပြီ minus minus ချင်း2တယ် tan square တစ်လုံး tan square နှလုံးဆိုတော့ tan ချင်း square 3လုံး1 minus 3 tan square x အဲ့ဒီမှာပြီးပါတယ်ဟုတ်ပြီဒါကဘာလို့ဆိုတော့ tan 3x ကို tan 3x ကို tan ချင်းနဲ့ပြခြင်းဖြစ်ပါတယ် tan 3x ကို tan ချင်းနဲ့ပြခြင်းဖြစ်ပါတယ် x ရဲ့မြောက်ဘက်ကိန်းကြီးက1နေဖြစ်ကုန်ပြီဒီမှာ x ရဲ့မြောက်ဘက်ကိန်း3 3စားကနေတဆဖြစ်အောင်လုပ်လိုက်တာဒါလည်းပဲမေးလို့ရပါတယ်ဟုတ်ပြီနော်မေးလို့ရပါတယ်tan 3x ကိုရရင်ကို tan ချင်းရောကို tan ချင်း 3x လည်းဖြစ်တာပဲပု္ပ္ပစာလေးတွားလို့ရတာပဲဟုတ်ပြီအဲ့ကြရင်ဘယ်လိုဖြစ်သွားတော့ဆိုတော့ကို tan ချင်းကြရင်tan ချင်းကိုပြောင်းပြန်လှန်ပေးပေါ့
ဟုတ်ပြီနော်အဲ့တော့ကိုတဲချင်း 3h တဲချင်း 3h ရရင်ကိုတဲချင်း 3h ကဒီကောင်ကြီးကိုပြောင်းပြန်လှန်လိုက်အပေါ်ရောက်သွားမယ်ပြောင်းပြန်လှန်လိုက်တယ်ပြောင်းပြန်လှန်လိုက်ပြီးတော့တဲချင်းကိုဝါပိုင်ကိုတဲချင်းဆိုပြီးတော့ရေးလိုက်ရင်တို့အဖြေထွက်လာပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ exercise အနေနဲ့ကအိမ်စာအနေနဲ့ကဘာရှိမလဲဆိုတော့ပြောင်းပြန်လှန်ကြည့်ပါသမီးလေးတို့အနေနဲ့နည်းနည်းလေးခက်ကောင်းခက်ပါလိမ့်မယ်စူးစမ်းကြည့်ပါတဲချင်းကိုပြောင်းပြန်လှန်တော့ကိုတဲချင်း 3h ညီမချင်းကိုတဲချင်း 3h ဒီကောင်ကြီးကိုပြောင်းပြန်လှန်ပါပြောင်းပြန်လှန်လိုက်တော့ဒီကောင်ဘာဖြစ်လဲဆိုတော့1 - 3 10 square h over 3 10h minus 10 2h အဲ့ဒီကောင်ကိုကိုတဲချင်းနဲ့ပြမှာဆိုတော့တဲချင်းတွေကိုကိုတဲချင်းကိုပြောင်းပါ1 minus 3 by 10 square ဒီ cos square ဖြစ်သွားပါမယ်10 square ဒီ cos square ဖြစ်သွားမယ်3 tangent 3 by cot h 3 by cot h minus 1 by cot 2h ဟုတ်ပြီအောက်မှာရှင်းအပေါ်မှာရှင်းအဲ့ပြီးရင်ပြောင်းပြန်လှန်မြောက်လိုက်ရင်ကိုတန်းချင်းနေကြည့်ပဲထွက်ပါပါလိမ့်မယ်အဲ့ဒါဆိုရင်အဆင်ပြေသွားပါလိမ့်မယ်ဟုတ်ပြီနော်အပြီးထီတော့ဆရာမတွက်တော့ဟုတ်ပြီဒါဒုတိယပိုင်းကအလံပေးလိုက်ပြီ10မိနစ်ဆို9မိနစ်ကျော်ကြံသေးတယ်ဒါလေးကိုလည်း screenshot ရိုက်ထားပါပြီးရင်ကျွန်တော် exercise Trigo နဲ့ဆိုင်တဲ့ workbook မှာရှိတဲ့ exercise ကိုတွက်ကြည့်ရအောင်ဟုတ်ပြီဒါလေးကိုကျွန်တော်ဖြတ်ပါတော့မယ်သမီးတို့က screenshot ရိုက်ထားပါစာမျက်နှာ5ခုရှိပါလိမ့်မယ်ဒါနောက်ဆုံးစာမျက်နှာ5ပါဖြတ်လိုက်မယ်နော် screenshot ရိုက်ထားပါဖြတ်ပြီဟုတ်ပြီဒါလေးရိုက်ထားပါ cos 3h ဖြတ်ပါပြီ sin 3h ဒါကပု္ပ္ပာဖန်တီးတာပါ sin 60က √3/2 ဆိုရင် sin 180ဒါလည်းရိုက်ထားပြီးသားဖြစ်ပါလိမ့်မယ်โอเคဒါ sin 3h ရဲ့မူလပု္ပ္ပာโอเคအဲ့ဆိုရင်ကျွန်တော်တို့ရဲ့စာအုပ်စီကိုတွားကြည့်အောင်ကျွန်တော်ရဲ့စာအုပ်မှာဒီတိုင်းလေးရေးထားပါတယ်တတိပြချက်ပု္ပ္ပာများကျွန်တော်နည်းနည်းလေးချက်လိုက်ပါမယ်ဟုတ်ပြီဒီထဲမှာပါရှိတော့ဆိုတော့ဒီမှာပု္ပ္ပာနံပါတ်80ပု္ပ္ပာနံပါတ်80 81 82 sin 3h ဒီ3 sin a minus 4 sin 2a ဖြစ်ကြောင်း show that တတိပြပါ81 cos 3h ဒီမှာချင်း4 cos 2a minus 3 cos a ဖြစ်ကြောင်းပြပါပု္ပ္ပာနံပါတ်82 tan 3 theta ဒီ3 tan minus tan 2 by 1 minus 3 tan square ဖြစ်ကြောင်းပြပါဆိုပြီးခိုင်းတာရှိပါတယ်ဟုတ်ပြီ83ကို tangent 3a ရဲ့အဖြေအဲ့ဒီမှာပါပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီကောင်တွက်တဲ့အခါဒီကောင်တွက်ပြီးတော့ tangent 3a တွက်ပြီးတော့မှကို tangent ကိုပြောင်းရမှာလားဆိုမဟုတ်ပါဘူးကျွန်တော်တွက်တဲ့အခါ tan 3a စီများခြင်းဘာနဲ့တူလို့ဆို1 by ကို tangent 3a oh sorry ကို tangent 3a ညီများခြင်း1 by tan 3a အဲ့တော့1 by ခံပြီးတွက်ပေးပါ tangent 3a တွက်သမျှအကုန်လုံးအပေါ်မှာ1 by ဆိုတာလေးထည့်ပြီးတွက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့နမူနာလေးပြန်ပြောပါမယ်ကို tangent 3a ကိုတွက်တဲ့အခါဒီတိုင်းလေးတွေ့ရမှာပါကို tangent 3h ညီမျှခြင်း1 by tangent 3h 1 by tan 3h ညီမျှခြင်းအဲ့ဒီ1 by ကတော့အမြင်ကတ်လောက်အောင်တောက်လျှောက်ပါနေတော့မှာဖြစ်ပါတယ် tangent 3h ဒီ tangent 2h plus h ညီမျှခြင်း1 by tan 2h ညီမျှခြင်းဘာနဲ့တူတော့ဆိုတော့ tan တောင်ပေါင်း tan plus tan 2h plus tan h by 1 minus tan 2h tan h ခုနကတော့ tan 3h တွက်တဲ့ကောင်ကိုအပေါ်ကနေ1 by နေတောက်လျှောက်နေတာထည့်သွားပြီးတော့အဲ့ဒီ1 by နေထည့်သွားပြီးတော့အောက်ကကောင်က tan 3h တွက်တဲ့အတိုင်းပါပဲဟုတ်ပြီနောက်ဆုံးနာကျတော့မှကျွန်တော်ကဘာရပဲဆိုတော့ tangent ရပြီဆိုရင်ကို tangent ကိုပြောင်းဟုတ်ပြီနော်ကို tangent ကိုပြောင်းပြီးတော့မှကျွန်တော်တို့ကပြောင်းပြန်လှန်ပေးလိုက်ရင်အဖြစ်ထွက်ပါမယ်ရမယ်နော်အဲ့ဒီတိုင်းလေးသွားမှာဖြစ်ပါတယ်တိတ်ပြီးတော့လည်းခက်ကြီးတော့လည်းမဟုတ်ပါဘူးသို့တော့ကျွန်တော်တို့ကတွက်ကြည့်ရပါမယ်ဟုတ်ပြီကျွန်တော်တို့6မိနစ်ကြာပါသေးတယ်
နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုကတောင်ပေါင်းတောင်နှုတ်တွေနဲ့ဆိုင်နေဟာဆိုင်တောင်ပေါင်းဆိုင်တောင်နှုတ်ဟုတ်ပြီကျွန်တော်တို့ရဲ့ပု္ပ္ပစာတွေထဲမှာဒီဟာတွေရှိပါတယ်no new ဘာတွေမေးနေတာတော့ကြားတော့ကြားရလားသိပါဘူးတောင်ပြတောင်နေဆရာကြီးကြားရလားဗျကျွန်တော်တန်ကြားရလားဆရာမဒီမှာဘာတွေလျှောက်ပေါ်တောင်တောင်နဲ့ line မကောင်းဘူးဟုတ်တယ်ဆရာမရေဒီမှာကျွန်တော်ဒီscreen ပေါ်မှာလည်းပဲဒီမှာ screen တစ်ချမ်းကလာအောက်သွားတယ် new notification နဲ့ဘာတွေလဲမသိဘာတွေလဲမသိပေါ်လာကြ okay ဟုတ်ပြီနောက်ပိုင်းမှာတရားတွေကတကယ်ကျွန်တော်တို့ဟိုထီကိုမာတော့တကယ်ရက်ဆက်ဆုံးတတိပြချက်ပု္ပ္ပစာတွေပါပဲเนาะအဲ့တတိပြချက်ပု္ပ္ပစာစုစုပေါင်း16ခုရှိပါတယ်စုစုပေါင်း16ခုရှိပါတယ်ရှိတဲ့ပု္ပ္ပစာကတော့တကယ်ပုံနှိပ်စာအုပ်ထဲနဲ့မေကွန်ဟောင်းမှာတော့3ပုဒ်ပဲရှိပါတယ်အဲ့3ပုဒ်ကိုကျွန်တော်ကပု္ပ္ပစာမှန်သမျှအကုန်လုံးဆွဲထုတ်လိုက်တာပါเนาะဒါအဲ့ဒီကြမှာပြောကြတာပေါ့ဒါဒီမှာကလေးတွေမျက်စိကလေးကျွန်တော်ကလေးတွေထွက်ပြေးသွားလိမ့်မယ်เนาะကျွန်တော်ကလေးတွေထွက်ပြေးသွားလိမ့်မယ်โอเคဒီမှာရှိပါတယ်နံပါတ်29ခုမြင်ရတဲ့စာမျက်နှာမှာစာမျက်နှာ29ပု္ပ္ပစာနံပါတ်29 prove the following identity ဆိုတော့ခုနတော့ကကျွန်တော်တို့ A B C D E F ဟုတ်ပြီနော် sin တောင်ပေါင်းနဲ့ sin တောင်နှုန်းနဲ့ပေါင်းတယ် do sin A cos Y ဟုတ်ပြီ sin တောင်နှုန်း sin တောင်ပေါင်းနဲ့က sin တောင်နှုန်းကိုနှုတ်တယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ A ကိုရတဲ့ဖြေနဲ့ B ကိုရတဲ့ဖြေအဲ့နှစ်ခုမှာ A ကို B နဲ့စားမယ်အပိုင်းကနဲ့ဖြစ်သွားမယ်ဟုတ်ပြီနော်ပိုင်းကနဲ့ဖြစ်သွားရင် 2 sin A cos Y 2 cos sin Y 2 ချင်းကြည့်တော့ sin ပိုင်း cos ကတဲချင်း cos y sin ကကိုတဲချင်းအဲ့တော့တဲချင်း x ကိုတဲချင်း y ဆိုပြီးတော့ဥစ္စာတွေအဲ့တိုင်းဖန်တီးတာဖြစ်ပါတယ်ဟုတ်ပြီနော်ရမှာပါတိတ်မခက်ပါဘူးတောင်ပေါင်းတောင်နှုတ်တွေဒီထဲမှာတော့တိတ်မရှိဘူးโอเคအဲ့ဆိုရင်ကျွန်တော်ဒီနေ့ရက်ကြရအောင်သမီးတို့ကပုံသင်နည်းလေးတွေကြက်ထားပါနောက်တစ်ချိန်ဒါမဲ့စနေတနင်္ဂနွေကြရင်ထရီကိုပုံသင်နည်းတွေကိုကျွန်တော်တိချာလေးပြန်ပြီးတော့အနုစိတ်ပြန်ခွဲထားပေးပါမယ်ဟုတ်ပြီနော်ဒီနေ့ကတော့စာရိုက်ချိန်တိတ်မရှိတာနဲ့လက်နဲ့ပဲပြောလိုက်တာပါโอเคဒါဆိုရင်ရပ်ပါမယ်အားလုံးကျေးဇူးတင်ပါတယ်လိုအပ်တာများရှိရင်လည်းပြောပါမေးစရာရှိရင်လည်းမေးပါအာမနာပါနဲ့